ဆိုင်ဖူတော့ပြောနေတာကြာပြီကျွန်တော်တို့နည်းနည်း3နှစ်တော့ရှိနေပြီဟုတ်အခုအကြောင်းတိုက်ဆိုင်တော့ရဖြစ်သွားတော့ကျွန်တော်ကဟိုပြန်ရောက်လာတော့ကိုယ့်ကိုအဲအသက်လဲရလာပြီဟိုအဲ့တော့အရွယ်နဲ့လိုက်ဖက်တဲ့ဇက်တွေရိုက်မယ်ဆိုတော့ကျွန်တော်တို့ဇက်ရုပ်တွေလည်းတော်တော်ဆုံဆုံလေးဆုံဆုံလေးရိုက်ခဲ့ဘူးတယ်ဗောနိအဲ့တော့အလိုအကျိုးပြုတဲ့ဟာဗောဒါပေမဲ့အကျိုးပြုတာကြီးကြတော့လဲအလိုဖြော်ရည်တွေပါပါမှလဲအားလုံးအတွက်အဆင်ပြေမယ်ဆိုတော့အဲ့လိုမျိုးစဉ်းစားရင်ကြီးများရင်လည်းဗောနိအဲ့မရဖြစ်သေးတာသူရောရိုက်ဖြစ်သွားတာဟုတ်တယ်သူကကျွန်တော်ညီလေးလိုပဲဟိုသူ့မိမိတွေနဲ့ကျွန်တော်မိမိတွေနဲ့အဲ့လိုညီမတွေဟိုရင်လည်းရမ်းခင်ကြတာကျွန်တော်ကနဖူးတွေဒူးတွေမကြုံဘူးသေးတော့မသိဘူးရအောင်ကျွန်တော်အဲ့တော့ဟိုတိုးတက်လာပြီဘက်ဆုံတော်ဆုံတိုးတက်လာဆိုတော့တည်တယ်ဒါပေမဲ့ရိုက်ကွင်းနေပါလေသွားအလေမသွားပြဘူးဆိုတော့မသိဘူးဒါပေမဲ့သူတို့ပြောတယ်အားလုံးကောင်းပါတယ်တိုးတက်လာကိုကျော်စောလင်းဆိုကျွန်တော်တေချာပြောပြတယ်ဒီဟိုဒီဘက်ခေရိုက်ကွင်းအနေထားတွေအချင်းတွေအသေးစိတ်ကိုကျွန်တော်တို့တေချာကိုအချင်းပေးပြီးပြောပြတယ်အဲ့တော့သူပြောပြထားတယ်ကျွန်တော်ရင်းတော့ရင်းနှီးနေပေါ့ဟို theory အနေနဲ့ရင်းနှီးနေပေါ့ practical ကတော့ရိုက်ကွင်းကြောင့်ပါဟာဟာခုလည်းအခြေချင်းအဓိကပါပဲကွာအခွင့်အရေးတွေအခွင့်အရေးပုံများလာတဲ့အတွက်လည်းပါပါတယ်ဟိုသူတို့တွေလမ်းနေပွင့်လာတာဗောနိဒါကြောင့်များလာတာအခုလည်းအခြေချင်းအဓိကပါပဲကျွန်တော်ထင်ပါတယ်ဘယ်သူမှမတော်လာမကောင်းအောင်ရိုက်မယ်ဆိုရင်တယောက်မှမရှိပါဘူးအခုတော့ကောင်းအောင်ရိုက်ချင်ကြတဲ့အတွက်စူးစမ်းချင်ကြတဲ့လူစူးစမ်းကြမဲ့လူတွေရှိပါတယ်အဲ့လိုထင်ပါတယ်နည်းနည်းပါးပါးပေါ့ဟိုတကားတော့ခုနကကိုတင်မော်ဆွေမေးတဲ့ကားလေးဟိုကျွန်တော်ညီလေးဆန်းဆန်းနဲ့အဲ့ဒီကားတော့အဲ့လိုဂီတသမားပေါ့နော်နောက်တကားကတော့လည်းအဲ့လိုကျွန်တော်တို့ဒီလိုဒရမာပဲဟိုအဲ့လို message လေးပေးတဲ့ကားမျိုးပေါ့အဲနေနေပါပါ့အချိန်တိုင်းတော့အမှန်တရားဆိုပေါ်လာမှာပါဟိုပြောတာတော့ပြောလို့ရတော့ဘယ်လိုမဆိုလေဘာဖြစ်ပြောလို့ရအောင်ဟောပူစရာမရှိပါဘူး AC ကျန်းကျန်းမှာပါ AC ပဲဟောတကယ်ကျေးဇူးတင်တယ်သူတို့လည်းဟိုမျက်နှာဘူးအာနာငါတာဝန်မကျေဘူးဖြစ်နေပြီဆိုတော့အဲ့ဒါကြောင့်လည်းကျွန်တော်ရိုက်ဖြစ်တာသူတို့အားပေးနေကျွန်တော်သာသူတို့နေရာဆိုအားပေးမှာမဟုတ်တော့ဘာမှလည်းထမ်းမလို့ဥပညာကိစ္စအမြဲအားပေးတယ်သူတို့အမြဲတမ်းအားပေးနေတယ်သူတို့သူတို့အာနာလောငါတာဝန်မကျေဘူးဟုတ်အခုတိုင်မင်းနေတယ်ဟိုအဲ့လိုလူချင်းအဲ့လိုတိတိဆိုင်ဆိုင်တိုင်မင်မှုအချိန်လေးလည်းတတ်မှတ်ထားတယ်လောလောဆယ်တော့ဂျုံတိုင်းအဲ့သူနဲ့တိုင်မင်နေတာပဲဒီဟာကိုလေဟိုကောင်းတယ်သူလည်းအဲ့လိုအရန်ကိုဝမ်းတာပြီးတော့ဒီပုံမှာစိတ်အရန်ပါနေတယ်အဲဒါရိုက်တာကိုဝိုင်းအပေါ်မှာလည်းမူတည်တယ်သူလည်းတေချာပြင်ဆင်နေတယ်ဟုတ်ဘာမှအထူးထူးမလုပ်ပါဘူးကျွန်တော်တက်တက်လို့စားတယ်ကိုတောင်ဝန်ကိုကြည်အောင်လို့ကမှဘာအမောက်ခတ်ချုပ်ဆရာတော်ဖရာကြီးကပြောတယ်ကိုတောင်ဝန်ကိုကြည်ရင်အကုန်လုံးကောင်းသွားလိမ့်မယ်အဲ့လိုပြောတယ်အဲ့ဒါကိုစူးစမ်းနေပါဟုတ်ဆိုရည်ရဟိုကိုဆန်းဆန်းခန့်လိုက်ဆန်းဆန်းလာပြောတယ်လေအဲ့တော့ကလည်းဟိုစဉ်းစားနေတော့မှစဉ်းစားနေစဉ်းစားတော့ကြာတော့ခုကြတော့သူတို့တစ်ခေါက်ပြန်လာပြောရရဖြစ်တာကျေးဇူးတင်ပါတယ်ကျွန်တော်ဆွမ်းဆောင်နိုင်ဆုံးကျွန်တော်ဘက်ကတာဝန်ကျေအောင်ကြိုးစားပါမယ်လို့ဟိုအားပေးရကျွတ်နဲ့အောင်ပါနော်